3 ပိတ်တာ3ပိတ်တာကိုကျွန်တော်တို့ရေ3လီတာထည့်မယ်အဲ့ဒါကြေသွားပြီဆိုရင်ကျွန်တော်တို့ဒါ6လီတာရမယ်နော်ကျွန်တော်တို့ဒါကဘာလဲဆိုတော့ကျွန်တော်တင်လဲရေလုပ်တဲ့နည်းပဲဒါအဲ့တော့တကြားအညိုရှိတယ်ဆိုလဲတကြားညိုသုံးလို့ရတယ်ကျွန်တော်နော်ဒီနေ့ဒါမဲ့ဒါပိုကောင်းတယ်ဒါဒီမှာကြောင့်မို့ကျွန်တော်တို့နယ်ဘက်ဒီမှာဆိုရင်နွားကျွေးတဲ့ထညက်ဆိုတာရှိတယ်တတအကြီးကြီးတွေဈေးပေါ်တယ်အဲ့ဒါကိုဝင်ရတယ်ဘယ်နှလီတာရှိလဲနော်နောက်1လီတာရရင်နော်ရှိရဆရာဒီလိုမျိုးထင်မို့ဒါကျတော့နည်းနည်းဈေးကြီးတာပေါ့ဟုတ်တယ်အတုံးကြီးတွေဟုတ်တယ်ဈေးပေါ်တယ်ဟုတ်တယ်အဲ့ဒါဟုတ်ချွတ်ထားရင်